အားလုံးပဲမင်္ဂလာပါဖို့ရှုပ်လေး YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ဖို့အကြခင်မှာရှင်ပြိုင်ကစားမဲ့ Mitsubishi Electronic Cap 2024ရဲ့ဥစုခပွဲစဉ်ဖြစ်တဲ့ဖိလစ်ပိုင်နဲ့မြန်မာတို့ပွဲစဉ်ကိုပွဲချိုတုံးသက်ချက်လေးတုံးသက်ပေးရမယ်ဆိုရင်ဒီပွဲဟာစနေနေ့2024မြန်မာစံတော်ချိန်9နာရီမှာကစားမဲ့ပွဲဖြစ်ပါတယ်။ဒီပြိုင်ပွဲမှာမြန်မာသင်းနဲ့ပတ်သက်လို့ပြောရမယ်ဆိုရင်ရှေ့အင်ဒိုနီးရှားနဲ့ကန်ခဲ့တဲ့အချိန်ဒီမှာအင်ဒိုနီးရှားကို 1-0 ဆိုတဲ့ရလဒ်နဲ့ရှုံးနေထားတာရှိပါတယ်။ဒီအပြင်ကစားသမားရဲ့အနေနဲ့လည်းမောင်မောင်လွင်အသင်းကောင်းဆောင်ဟာပရိသတ်ကိုပြန်လဲဆဲဆုပ်ခဲ့တာတွေနဲ့ပတ်သက်ပြီးဝေဖန်တိုက်ခိုက်မှုတွေနဲ့အတူဖိအားတွေအများကြီးရှိနေခဲ့ပါတယ်။မြန်မာသင်းရဲ့ခြေရာတော့အားလုံးသိတဲ့အတိုင်းပါပဲ။ဖိလစ်ပိုင်ကိုရခင်ပွဲတွေတုန်းကလည်းနောက်ဆုံး twist ဆုံးခဲ့တဲ့နှစ်ပွဲမှာနှစ်ပွဲလုံးမနိုင်ခဲ့ပါဘူး။မြန်မာသင်းရဲ့ကစားသမားတွေကိုကြည့်မယ်ဆိုလို့ရှိရင်လည်းအင်ဒိုနီးရှားနဲ့ပွဲကိုကြည့်ရင်သူတို့ရဲ့ကစားပုံကစားဟန်တွေကိုသိနိုင်ပါတယ်။ဖိလစ်ပိုင်ဘက်ကိုတစ်ဖက်ပြန်ကြည့်ရင်တော့ရှေ့တန်းကစားသမားတွေ၊နောက်တန်းကစားသမားတွေ၊အလယ်တန်းကစားသမားတွေ၊ဂိုးသမားတွေဟာအဆင့်တစ်ခုရှိတဲ့ league တွေမှာပါဝင်ကစားနေရတဲ့ကစားသမားတွေဖြစ်ပါတယ်။အမေရိကန်မေဂျာလိရဲ့အသင်းတစ်သင်းမှာကစားနေတဲ့ကစားသမားတူဖြစ်ပါတယ်။ဒီအမေရိကန်မေဂျာလိဟာဆိုလို့ရှိရင်လည်းအာဂျင်တီးနားတိုက်စစ်မှုမက်ဆီရိုပါဝင်ကစားနေတဲ့ league တစ်ခုလည်းဖြစ်ပါတယ်။အဲ့ဒီကစားသမားအပြင်အရှေ့တန်းအလယ်တန်းနောက်တန်းနဲ့ဂိုးသမားတွေဟာဆိုလို့ရှိရင်အများစုဟာထိုင်းလိရဲ့နာမည်ကြီးကလပ်အသင်းတွေဖြစ်တဲ့ပူရီရန်တို့လိုအသင်းမျိုးတွေမှာကစားနေတဲ့ကစားသမားတွေဖြစ်ကြပါတယ်။အဲ့ဒီကစားသမားတွေကလည်းတကယ်လဲပထမ lineup ရတဲ့ကစားသမားတွေဖြစ်နေပါတယ်။ကစားသမား profile ကိုကြည့်လာနေတဲ့တပန်းရှုံးနေနေပြီလို့ပြောလို့ရပါတယ်။တပန်းနီးပြအားအရာကြည့်မယ်ဆိုလို့ရှိရင်လည်းဖိလစ်ပိုင်နီးပြဟာစပိန်နိုင်ငံသားနီးပြဖြစ်ပြီးမြန်မာသင်းနီးပြဟာဟောင်းနှန်းဆွေးမြေ့နေတဲ့လက်ရင်းစင်ကစားသမားဟောင်းမျိုးလိုက်ဝင်းကင်တွယ်နေတာဖြစ်ပါတယ်။နီးပြအရာကြည့်ရင်လည်းတပန်းရှုံးနေပါတယ်။ဆိုတော့အခုကြည့်ရမယ်ဆိုလို့ရှိရင်ဖိလစ်ပိုင်အိမ်ကွေးမှာတွားရောက်ကစားရမှာဖြစ်တဲ့အတွက်မြန်မာသင်းဟာအရှုံးကြီးရှုံးဖို့များတယ်လို့ခန့်မှန်းလို့ရပါတယ်။အရှုံးကြီးရှုံးမယ်ဆိုတာမြန်မာသင်းဟာဖိလစ်ပိုင်သင်းကိုဂိုးပြက်ရှုံးနိုင်မယ်လို့ခန့်မှန်းလို့ရပါတယ်ဒီကနေ့တုံ့တက်မှုကတော့ဒီလောက်ပါပဲခင်ဗျာကျေးဇူးအများကြီးတင်ပါတယ်